Along your line, the Tecno Pova 3 go and also be a do chiaoma. About looking at Pova 3 ma to the line, Chelidu, Nenelli Pioca Gemare. The phone yet, this rewind and in a puzzle so look on. 98 very trippy like a Pova 3 yakin version it had to the line, chat the coup, hit the low. Yakin Pova 3 ma low on the bagger, Jules Picago. Pova 3 ma tell them be like that, Pieter Tragaro. Multimedia ด้วยปี้ส่งลงเอาได้ฟงตะลงผิดตัวไปတော့ 9000 mAh เนี่ยลาได้ปูวาร์ยะทุ่งแสนไทม์มามาตัดดิ้นทรีเวิร์คเวทชาร์จเนี่ยแทบไปไล่ตาหาปูวาร์3เนี่ยอะกางซงฉัดดีลูกပြောลูกยาบาระตุ้มมาปาวเนี่ยเอสโอซีเฮลิโอจีเอดีเอทหาတော့ยะกินปูวาร์2เนี่ยอเน้งเนี่ยตาได้ဆိုတော့อณีท้ามาပဲရှိရဲ့ဘာလို့လဲဆိုတော့ปาวเนี่ยจีพียูจี52 MC2 ဟာဒီထွက်ခဲ့တဲ့ပိုဗာ1ပိုဗာ2ပိုဗာ3အားလုံးဟာဒီဂျီပီယူပါတဲ့အဆိုစီကိုပဲတုံးတာဖြစ်တဲ့အတွက်ကတော့ဂိမ်းမီပေါ်ဖော်မန့်နေနေရတော့အမတိမ်မရင်းဆိုတဲ့ရက်ဇက်ကိုရမှာပဲဖြစ်တယ်ကင်မရာအနေနဲ့50 မလောက်ထိတိုးတက်လာတော့အတူတူအမောက်လုပ်ပြီးကြည့်လိုက်ရအောင်ပါဒါတော့ကျွန်တော်တက်ခရိုပိုဗာ3ပါအဲနောက်မှာလဲပါတယ်စပက်စတီအသေးစိတ်ရေးပြထားပါတယ်ကြည့်အခုတော့ကျွန်တော်အမောက်လုပ်လိုက်အောင်ကြည့်โอเคကျွန်တော်ဒီမှာမြင်နေတိုင်းပေါ့ပိုဗာ3ရတကယ်ကျွန်တော်မမပြီးဝင်တာအလွန်စောတဲ့ဖုန်းတစ်လုံးဖြစ်ပါတယ်ဘာလို့ဆိုတော့ ကျွန်တော်တက်ခနိုပိုဗာ3ရဲ့လားစတစ်ကလည်းခွာပြီးတော့သူ့ရဲ့အလှပါနေခန်းစားကြည့်လိုက်ပါတော်တော်ဒီဇိုင်းပိုင်းတသားနာနာနဲ့အရင်လှလာပါတယ်ဘေးကွာလီတီဘိုင်းအနေနဲ့ဒီနောက်ဖက်ကတော့ပလတ်စတစ်သားပြီးမဲ့ဒီနောက်ကဒီကာဗွန်ပလတ်စတစ်လောက်ထားတဲ့အသားဒီဇိုင်းနောက်ဒီကောင်လေးကိုဖောင်းကျွားလောက်ထားတယ်တော်တော်တက်တက်ရင်လည်းလှရအောင်တွေ့ရပါတယ်ကျွန်တော်ဒီမှာဖောင်းကျွားလေးပေါ့နော်
2 megapixel macro camera ro pawin ma phit par de security wire ni ni ya ro fingerprint ga size of fingerprint pawin ma phit par de no chano di me now to check thu ja da de ku ba le so ro di screen size 6.9 inch phet ji twa da ne ani battery 9000 mAh ga long wa thu de lo khan sa ya de ani tha ma ma shi ba u now to check chano sai kwin sa da ga speaker ni ne dual speaker mya pa la la chano lo atu tu san chi me bo no a ro pi yin lo chano lo di Tecno Pova ရဲ့ကောင်းတဲ့ချက်တွေကိုပြောကြတာပေါ့เนาะပြီးရင်ကျွန်တော်တခါတယ်ဖင်းအင်ဂျင်တာလေးနဲ့ကြည့်အောင်เนาะဒါကတော့ဒီဇိုင်းတွေမြင်ရတော့တော်တော်ကြီးကိုရခင်ပိုပါရဲမှာအလန်းဆုံးဒီဇိုင်းနဲ့ဖြစ်တယ်เนาะပါရာတွေကတော့ကျွန်တော်ဒီမှာအဲအားလုံးမြင်တဲ့အတိုင်းပဲလားကျူစာကားရဲ့အဲကျွန်တော်ဝရန်တီကတ်ရဲ့ပြီးရင်ဆီလီကွန်0.9လောက်ရှိရဲ့ဆီလီကွန်ပါမယ်ပြီးရင်32W ကိုချက်တခါရဲ့ပါပါတယ်အဲ့တော့32W ကိုချက်တခါရဲ့ပါတာတွေ့ရမှာဖြစ်ပါတယ်ပြီးရင်အော်နောက်ပြီးရင်လေတက်နိုဒီကောင်ဝယ်ရဲဟိတ်ဆိုရင်ကျွန်တော် EFL လက်ဆောင်ရအောင်မှာနော် EFL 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 လေးလက်ဆောင်ရအောင်မှာဒါတက်တက်စင်ကက်ဒီဇိုင်းတော့သဘောကျသွားပြီဒီအပေါ်ကမိုက်ခရိုအက်စဒီထည့်လို့ရတယ်အောက်ကစင်ကက်နှစ်ကက်ထည့်လို့ရတယ်အဲ့တော့စင်ကက်စလော့ကသရီကက်စလော့ဖြစ်ပါတယ်အိုးတက်နိုပိုဗာ3
ကျွန်တော်ရဲ့ဘာလိုက်ဒီပါတန်းရမှာကင်မရာဖစ်ပြီးမက်ဂါပစ်စေးကြည့်အောင်ကင်မရာအရင်ကြည့်လိုက်အောင်เนาะကျွန်တော်ဒီနေ့တော့ကင်မရာရင်ကြည့်လိုက်အောင်ကင်မရာဖစ်ပြီးမက်ဂါပစ်စေးအရင်ကန်တခါတည်းပွင့်နေတော့အဲ့ဒီကဘယ်လိုက်ဒီပါတန်းရမှာကင်မရာကတော့အရင်ကြီးကိုအရင်ခံဖွင့်ထားတော့သူကလင်းတဲ့ဘက်ကိုသွားတယ်ပေါ့နော်ဒါကျွန်တော်အပြင်ကနေဆိုင်တော့နည်းနည်းလေးရုပ်ထွက်အောင်လေးတော
ยกถ่ายเลยเราไม่สู้เปียดีๆย่าเลยเนาะดีๆพอร์เทรตดีเนาะซุปเปอร์ไนท์มูบาดีเลยเปียเนาะไนท์มูเชยย้ายเลยอ่ะซุปเปอร์ไนท์มูเนี่ยซุปเปอร์ไนท์มูแท้จนเราเซ็งဝင်ซะไอ้เสียบัดไลน์เนี่ยย่าล่ะไม่ดีอะไรนี่ก็เซ็งဝင်ซะเลยเพราะฉะนั้นอกุณเอาไปดีหัวโฟนนี่มาไอ้เสียบัดไลน์ป่าล่ะไอ้อะไรก็จะเฉยๆเราไม่ได้เนี่ยเทสโหลดอยู่แล้วไอ้เสียบัดไลน์ไอ้เสียบัดไลน์แฮย้ายเลยอ่ะบาดเลยอแกนท์ไล
ဒီ portrait ပုံကြီးလည်းကျွန်တော်ရိုက်တာဒီအနာသားတွေဖြတ်တာတော်တော်အဆင်ပြေတာကိုတွေ့ရတယ်အဲ့တော့ Pova တူတက်တော့တိတိတတ်တတ်ဓာတ်ပုံရိုက်လို့ကောင်းလာတာတွေ့ရတယ်ပြီးရင်ကျွန်တော်တို့ဒီ AI scan အနေနဲ့အပေါ်ဆွဲလိုက်ပါတော့ဆွဲလိုက်ပြီးရင်တော့ဒီမှာကျွန်တော်ပါတဲ့ feature တွေမှာ short video က medium မှာပါလို့တက်တော့လို့ဘာလို့မှပြန်သုံးခြင်းနဲ့ရိုက်တဲ့ဟာ short video နော် video မှာတော့full HD ပဲရလိမ့်မယ်ဗျအော် 2K ရိုက်လို့ရအောင်ဖူးအက်ချ်ဒီနဲ့ပဲရိုက်လို့ရတယ်တွေ့တာများတယ်အဲဒုကီဒီဗီဒီယိုဆက်ဖို့ပေးတယ်ပြီးရင်ဘိုကေအက်ဖက်အန်နေဘယ်ဆိုတာ720p မှာပဲကျွန်တော်တို့ရှေ့ချီနောက်ဝါဗီဒီယိုရိုက်လို့ရမယ်ဒုကီမှာတော့ဖူးဖီးအက်ဖက်မရဘူးနောက်ဗီဒီယိုဘျူတီအွန်ကလည်း720p နဲ့ပဲဗီဒီယိုဘျူတီကိုအွန်လို့ရမယ်ပေါ့နော်အဲ့တော့ဟိုဘျူတီအက်ဖက်နဲ့ဘိုကေအက်ဖက်နဲ့ရိုက်ချင်း ရှင်ရဲ့ပဲရိုက်လို့ရပါမယ်ဒါနောက်ထပ်ဒီဗီဒီယိုဖီချာတစ်ခုပြောတာပါပြီးရင်ကျွန်တော်အဲထရာ HD ကတော့ကျွန်တော်50 MP နဲ့ရိုက်တာပေါ့နော်50 MP ကဘယ်လောက်ဒီတေးလေးရနိုင်လဲကျွန်တော်အကျန်းလေးတော့ရိုက်ချင်ပါတယ်ဒါကျွန်တော် 50 MP ရအကျွန်တော်တစ်ခုချီးကျူးတာလေအခုနောက်ပိုင်းဒီတက်ကနိုတွေမှာ ကင်မရာဒီဟာဝဲပိုင်းတက်ဒီအော်ပတီမိုက်ဇေးရှင်းဆော့ဖ်အော်ပတီမိုက်ဇေးရှင်းမဆိုးလို့ပြောလို့ရပါဗျာနော်ကျွန်တော်ဒါ 50 MP နဲ့ရိုက်ထားတဲ့ပုံမှာเนาะကျွန်တော်တော်တော်ဒီတေးရတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်ဒါကျွန်တော်ဒါ 50 MP ပြီးတော့ဒီတေးတော်တော်ရတာကိုတွေ့ရပါတယ်အဲ့တော့ဘိုဗာ3ကညှင့်ကြည်ကြီးတဲ့ဖုန်းတစ်ခုလို့ပြောလို့ရပါတော့ဒီဈေးဝင်ခြင်းမှာကင်မရာလည်းမဆိုးဘူး ကိန်းဆုံးမယ်ဆိုရင်လည်းမိုက်မဲ့အနေထားမှာရှိရဖုန်းတစ်လုံးပေါ့ပြီးရင်တော့ကျွန်တော်တို့ပါတဲ့ဖီချာတက်ကနောက်ထပ်ရရှော့ပညာတည်ပြီးသားတော့ကျွန်တော်ဆက်ဖီပဲတစ်ချက်ဆန်းလိုက်တော့မယ်ဆက်ဖီကင်မရာတစ်ချက်ဆန်းခြင်းပါတယ်အော်တိုဒီတက်ရှင်နဲ့အိမ်မက်ကပြင်ဆင်ဆက်ဖီကလည်းအားလုံးကြိုက်မဲ့ပုံရိပ်ထွက်နိုင်ပါတယ်သူကအိုင်းအော်တိုဖိုကပ်စီပါတယ်ပါကောက်ပါသေးတယ်ဗျအမေလေ
ုပြောလို့ရတယ်ဒါကျွန်တော်တို့ဒီ mirror ဖုန်းကြီးထဲမှာဂျားထဲမှာဆန်းနေထဲမှာပေါ့နော်ဘက်ထရီလည်းကောင်းတယ်ကင်မရာလည်းရိုက်လို့မဆိုတဲ့ဖုန်းတစ်လုံးကတော့တေးချနေပြီပြီးရင်ကျွန်တော် speaker vine ကိုတစ်ချက်ကျွန်တော်ဆန်းကျင်ပါလေကဲကို battery မှာတော့အားလုံးရဲ့ဆန္ဒတွေဖြည့်ပေးလိုက်ပြီလို့ပြောလို့ရပါမယ်ဘာလို့ဆိုတော့ကျွန်တော် dual speaker ပါလာပြီဖြစ်ပါတယ်ကျွန်တော်ဒီမှာတစ်လုံးဒီမှာတစ်လုံးဆိုတော့တန်တွက်ကအရင်ပူဗာ1ပူဗာ2ထက်အများကြီးကောင်းတဲ့အတန်ထွက်ကိုခံစားရမှာဖြစ်ပါတယ်အဲ့တော့ 90Hz dual speaker မိုက်လာတာမိုက်လာတာဒါတော့ကျွန်တော်တို့ပူဗာ3မှာမြင်တွေ့ခံစားရမယ့်အဲ display ရဲ့ရုပ်ထွက် result လေးကိုကျွန်တော်ပြတာဖြစ်ပါတယ်ဟုတ်တာအနီရောအဝါရောင်ပေါ့နော်ကျွန်တော်အဲ့တော့ကျွန်တော်တို့အပြာရောင်ပေါ့နော
Tecno Pova display color sound quality ကြီးခဲ့တာဖြစ်ပါတယ် display color အနေနဲ့ကတော့ကျွန်တော်တို့ IPS LCD Full HD Flat တရဲ့ resolution ကောင်းတယ်နောက်ပြီးတော့ဒီရုပ်ထွက် color အနေထားအနေနဲ့စုစုတောက်တောက်လေးရလာလေအားလုံးတွေ့ခဲ့မှာဖြစ်ပါတယ် color accuracy လည်းမှန်ပါတယ်မိုက်ပါတယ်เนาะပြီးရင်ကျွန်တော်စပီကာကတော့ဒီ bass and ထူတာနည်းနည်းလူတွေလို့ခံစားရမှန်ပြီမဲ့ဂျူရယ်စပီကာပါလာတာကျွန်တော်ဝက်ကမ်မှာမိုက်ပါတယ်အဲ့တော့ လုံးဝရှယ်ပြင်ဆင်ပေးလိုက်တာလို့ပြောလို့ရပါတယ်ဂျူရယ်စပီကာလေးပါတာပို့ပြီးတော့အဆင်ပြေသွားတာပေါ့ပြီးရင်ကျွန်တော်ရှေ့မှာပြောဖို့ကြံခဲ့တာဒီ တော်တော်လေးရွှေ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 နဲ့နေအောင်နောက်ပြီးရင်လေတက်ခနိုတွေတုံးနေဟိဆိုတက်ခနိုတွေမှာပါတဲ့ဒီ ဖိချာတွေလုပ်တော့လည်းပြခဲ့တယ်ပေါ့နော်အေဘီဘီ twin ကကြတော့ကျွန်တော်တို့ဒီ facebook တို့ဘာနှစ်ခုသုံးချင်တာဆိုရင်ကျွန်တော်တက်တက်ထည့်စီရမျိုး ဝယ်ကြမယ်ဟိဆိုရင်လည်းဒီမှာကျွန်တော်ကောရကောရင်းလေးတခါတည်းပါဝင်အောင်တွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဒီပိုးပါ3လေးရဲ့အနှစ်ချုပ်အနေနဲ့ပြောရမယ်ဟိဆိုရင်ဒီကျွန်တော်လော့ဆယ်ဈေးတန်း3သိန်းနဲ့4သိန်းကြားထဲမှာဘက်ထရီအကြီးဆုံးပါတဲ့ဖုန်းဖြစ်သလိုကွက်ချာဂျင်3080လေးသိန်းကြားထဲမှာအမြင့်ဆုံးရနိုင်တဲ့အခုဝင်တဲ့ဖုန်းတွေထဲမှာပါတဲ့3080ဖက်ချာဂျင်ရတဲ့ဖုန်းတစ
gaming shop saya malay masolar ni tham masih ya SOC itu lom. Sebab ni abingu di teknologi iOS ma pada feature ni ada jenaru belum jom lom. Tahu main biro, tadi buat ma tahu cara feature itu lom jadi phone tu lom sih pada. Kalau tekno fan ni ni over 3 me. Sau ni dia tu ni ni oh, tamu, tau jenaru kerja le cia me gaming platform mana le masobu, kue charging le pah me, kamera le. Salah ni, yang cina tu ino, tekno buat tu liha, siapa dia ni phone ni mah pare, phone tu lom si telu piu ini, cero dini ambas liu di mana, semua tu bahme, naya mah gaming test sambil apa yang lagi bahme, tada.